快拉住，倒退。ကလေးကိုအပေးစီချင်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒီကလေးကဟိုသူ့ရဲ့ကာရက်တာလေးကအဲ့လိုမုန်းနေနေလဲတခါမှမလုပ်ဘူးတဲ့ပုံစံမျိုးလေးလုပ်ထားတယ်ပြီးလို့ရှိရင်အဲ့လိုတနာစရာလေးလည်းကောင်းတယ်တကယ်ကိုရင်ထဲကိုထိမဲ့ဇလန်းလေးမို့လို့တေချာကြည့်ပြီးတော့အပေးစီချင်ပါတယ်ဟဲ့ဘောင်မျိုးကိုမင်းလိုလား message ကပါယောက်ယောက်ျားမဆယ်တဲ့ပုံခမည်းယောက်ျား CDN လောက်တာတေချာမတတ်တာမဒုက္ခဒုက္ခဆုတ်ကပ်မတကယ်ကိုဖျားဆုဆုတ်ကပ်ပါတော့ဖះမမသိတရားမမသိတန်ခါမှလည်းမသိနဲ့ရေနာသုံးမတော့မသိကြမှာတော့ကျုပ်တို့အတွက်ကတော့ပြောစရာကိုမလိုတော့တာပါဒီဇက်ကားကိုကြည့်တယ်ပြိတက်တဲ့အနေနဲ့ကတော့ဘယ်ဟာဒီကောင်းမယ်ဘယ်ဟာဒီဆိုးတယ်ဘယ်ဟာဒီအမှန်ဘယ်ဟာဒီအမှားဆိုတာကိုတွေးလို့ညင်လို့ရမယ်လို့ထင်ပါတယ်ဟာဒီဇလန်းလေးကတော့ဟာဖြစ်မှန်ဇလန်းလေးကိုအခြေခံပြီးတော့ရက်ကူးတဲ့ဇလန်းလေးဖြစ်ပါတယ်အားကြောင့်ကြီးစုပြည်သက်တွေအနေနဲ့လည်းတူတာရတာအနေနဲ့ပညာပိတသက်ဖြောပြီးမှုတသက်အနေနဲ့ကြီးစုပြည်ဖို့လည်းမြေတာရခံပါတယ်။ကိုရီဘတ်တော်ဝန်တာနေရ။ဒီနေ့တော့ရောက်နေများနေတယ်။ပြင်ပမရှင်ကိုရလား။ဒီဇကားလေးကအကုန်လုံးတမ်းမတော်သားတွေရဲ့စိတ်နေစိတ်ထားတွေဘလို့ကြိုးစားတဲ့ဟာနေဇက်ကလည်းဆန်းဆန်းခက်ဆန်းဆန်းလေးဖြစ်နေကြတော့အားလုံးကြီးစုပေးကြပါအောင်လို့ပဲကျွန်တော်တောင်းဆိုချင်ပါတယ်။